Okay အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီတစ်ခေါက် Facebook APM Connection ရဲ့ Facebook Marketing Strategy FMS Online Course ရဲ့ tutorial video ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ Messenger Marketing Tutorial ရဲ့ video ရဲ့နောက်ဆုံးပိုင်းဖြစ်တဲ့ Custom Fee ဒီဆောင်လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီ Custom Fee မှာတော့ကျွန်တော်ဘာလို့လုပ်ပြပေးသွားမှာလဲဆိုတော့ကျွန်တော်အနေနဲ့ဒီ Boss Subscriber တွေကိုပြန်ပြီးတော့ကျွန်တော်နဲ့မေးခွန်းအမေးဖြေလေးအဖြေမှားရင်းနဲ့မှန်နေဆိုတော့ဟာကို Detail Collab လေးလုပ်ယူရင်ပြီးကျွန်တော်သူတို့ကိုကျွန်တော် User Interface ပိုရအောင်လုပ်တဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပြုလုပ်ပြီးရင်းနဲ့လည်းကျွန်တော်တစ်ဆင့်ချင်းဒီရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်နဲ့တူလိုက်ကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်ပထမဆုံးဒီ setting ကိုသွားမယ်setting ထဲမှာကျွန်တော် custom fee ဆိုတဲ့နေရာဝင်ပေးရမှာဖြစ်ပါတယ် custom fee ကိုရောက်ပြီဆိုရင်ကျွန်တော်နဲ့ဒီမှာ new user fee ကိုရွေးပေးရမှာဖြစ်ပါတယ် new user fee မှာကျွန်တော်အနေနဲ့ဒီမှာအမှတ်တွေပေါ့နော်ကျွန်တော်ရမှတ်တွေပြန်ပြီးကြော်ညာမှာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဟောပေါ့နော် mark ဆိုတာကိုကျွန်တော်ရေးပေးလိုက်လို့ရတယ်အမှတ်တွေပေါ့နော်ကျွန်တော်ဒီနေရာမှာကျွန်တော်ရမှတ်တွေကြော်ညာတာဖြစ်တဲ့အတွက် type မျိုးစားမှာ text ရှိမယ် number ရှိမယ် date ရှိမယ် date and time ရှိမယ်ပြီးရင် true false ရှိမယ်အဲ့တော့ကျွန်တော်ဒီနေရာမှာ text ဆိုရင်တော့ကျွန်တော်စာသားတွေပဲပြန်ပြီးတော့တိတ်တဲ့မျိုးစားဖြစ်တဲ့အတွက်ကျွန်တော်ဒီ text ကိုတော့မရွေးဘူးကျွန်တော်ဒီမှာ number ကိုရွေးမယ်တချို့ဒီ date time match ချင်တာပဲဖြစ်ဖြစ် date and time ကိုကျွန်တော် collect လုပ်ချင်တာပဲဖြစ်ဖြစ်နောက်တစ်ခုကကျွန်တော်အမေးဖြစ် true false ကိုပဲတည်တဲ့ collect လုပ်ချင်တယ်ဆိုလည်းဒီအမျိုးအစားတွေမှာကျွန်တော်ရွေးချယ်ပြီးတော့စမ်းသပ်လို့ရပါတယ်ကျွန်တော်ဒီနေရာမှာကျွန်တော် number ကိုရွေးမယ်ပြီးကျွန်တော်ဒီနေရာမှာကျွန်တော် custom fee အတွက်သတ်မှတ်နိုင်တဲ့ description ကိုလည်းရေးထည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ create နေမယ် okay create နေပြီးတော့ကျွန်တော်ဒီမှာ custom fee max ဆိုပြီးတော့ဒီမှာ number ဆိုပြီးပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီ custom fee နဲ့တွဲဖို့အတွက်ကျွန်တော်ပထမဆုံး flow တစ်ခုတည်ဆောက်မယ် automation ထဲမှာသွားပြီးတော့ flow နှိပ်ရပါနော် flow နှိပ်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ plus new flow ဆိုပြီးနှိပ်မယ်ကျွန်တော်ဒီမှာမေးခွန်းနေမေးမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ quick ဆိုတော့ကျွန်တော်ရိုက်မယ်ပြီးကျွန်တော် create နှိပ်လိုက်မယ် okay ကျွန်တော်ပြည့်ပထမဆုံး quiz ကိုနှိပ်ပြီးသွားပြီဆိုရင်ဒီမှာ messenger တွေကကျွန်တော်တို့မေးခွန်းပေါ့နော်ပထမဆုံးမိတ်ဆက်လေးကျွန်တော်ကူးမှာဖြစ်ပါတယ် okay ပထမဆုံးမိတ်ဆက် test form လေးဖြစ်ပါတယ်မင်္ဂလာပါကျွန်တော်ဒီနောက်ကသူရဲ့ user name ကိုကျွန်တော်ပြပေးမှာဖြစ်တဲ့အတွက် full name ကိုကျွန်တော်ရွေးချယ်ပေးမှာပဲ full name ကိုရွေးချယ်ပေးမယ် okay မင်္ဂလာပါကျွန်တော်နာမည်ခေါ်မယ်မိကုံးများကိုဖြည့်ဆိုရင်ဖြည့်ဆိုမီကိုနှိပ်ပေးပါ okay ကျွန်တော်ဒီမှာဖြည့်ဆိုမီဆိုတဲ့ button လေးကိုကျွန်တော်ဖန်တီးမှာဖြစ်ပါတယ်ဖြည့်ဆိုမီဆိုတဲ့ button လေးကိုကျွန်တော်ထည့်မယ်ပြီးကျွန်တော်တန်းနှိပ်မယ် okay အဲ့တော့ကျွန်တော်တို့ဒီပထမဆုံးဒီ button ကို create လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာသူရဲ့ button ပေးမှာရှိတယ်အောက်ဆုံးမှာပါတယ် perform action additional action တွေကနေကျွန်တော် action တခုနှိပ်ပေးမယ်နှိပ်ပြီးဆိုတော့ကျွန်တော်တို့ကနေမှာ set custom fee ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီမှာ set custom fee ကိုကျွန်တော်ရွေးချယ်ပေးမှာဖြစ်ပါတယ် add tab ပါမယ် assign ဒီမှာ set custom fee ဆိုတဲ့ button လေးပါပါတယ် custom fee တခုသတ်မှတ်မယ်ပြီးရောဒီမှာ custom fee ရဲ့ name နဲ့ value ကိုကျွန်တော်ရွေးထည့်ပေးမှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ဆိုတာ mark ဆိုတာဒီကိုရွေးထားတဲ့ custom fee လေးကိုရွေးချယ်ပေးရမှာဖြစ်ပါတယ် mark ကိုရွေးချယ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ value ပေါ့နော်သူရဲ့ value နေရာမှာကျွန်တော်တို့အနေနဲ့သူ့ကို on ပေးမှာပေါ့နော်ကျွန်တော်အနေနဲ့ beginning ရမှတ်ကိုကျွန်တော်ပထမဆုံး0အနေနဲ့သတ်မှတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ enter number ကိုကျွန်တော်0အနေနဲ့သတ်မှတ်မှာဖြစ်ပါတယ် okay 0အနေနဲ့သတ်မှတ်ပြီးပြီကျွန်တော်ပြန်ထွက်မယ်ပြီးတော့ done နေမယ်okay ဒါဆိုရင်ကျွန်တော်ဒီ pattern လေးကိုနှိပ်တဲ့ဆိုရင်လည်းသူရဲ့ပထမဆုံးရမှတ်ကို0အနေနဲ့သတ်မှတ်ပြီးတော့မှဖြစ်ပြီးတော့ကျွန်တော်တို့ဒီ custom fee အနေနဲ့စပြီးတော့3ညမှတ်ကနေစကောက်တော့မှဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဖြည့်ဆိုမီ pattern ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာနောက်တဲ့ flow တစ်ခုကိုကျွန်တော်ထပ်ပြီးတော့ပြပေးမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော် send message ဖြစ်ပါတယ် send message pattern နှိပ်မယ် send message ကိုပထမဆုံးမေးခွန်းစမေးမှာဖြစ်တဲ့အတွက်မေးခွန်းကိုကျွန်တော်တို့ဒီမှာထည့်မှာဖြစ်ပါတယ်မေးခွန်းထည့်မယ်ပေးချမယ် okay အဲ့မှာကျွန်တော်တို့ကအဖြေတွေဒီမှာထည့်ပေးမယ်ဖြေပထမဆုံးဖြေကကျွန်တော်တို့ဒီမှာ okay ပထမဆုံးဖြေရဲ့ button name လေးကျွန်တော်နှိပ်မယ် okay ပြီးတော့ဒီမှာ done နှိပ်မယ် ကျွန်
ကျွန်တော်ပြီးမှကျွန်တော် link လေးပြန်ချိန်ပေးမယ်နော်ကျွန်တော်ဒုတိယအဖြေကိုကျွန်တော်ကူမယ်ဒုတိယဖြေကိုကျွန်တော်ဒီမှာနေနေရမှာထည့်မယ် okay ပြီးတော့ done နေမယ်ကျွန်တော်ရဲ့တတိယပတ်တန်မှာတော့ကျွန်တော်အဖြေထည့်မယ် copy နေမယ်ပြီးကျွန်တော်ဒီမှာတတိယဖြေနေအောင်ကျွန်တော်ထည့်မယ် paste နေမယ် okay နေမယ် okay အဲ့တော့ကျွန်တော်ဒီအဖြေတစ်ခုချင်းဒီမှာကျွန်တော်အဖြေမှန်နဲ့မှားတယ်ဆိုတော့ကျွန်တော်ထပ်ပြီးတော့ချိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးဒီအဖြေကိုနေမယ်ကျွန်တော်ပြန်ပို့မယ်ပြန်စာပို့တဲ့နေရာကိုကျွန်တော်ဒီမှာပြန်စာပို့တဲ့နေရာကိုကျွန်တော်ဒီမှာအဖြေမှားတဲ့အတွက်အဖြေမှားတဲ့ကြောင်းကျွန်တော်ပြန်ပြီးတော့ရေးထည့်ပေးမှာဖြစ်ပါတယ်တင်အဖြေမှားရမှာလဲဆိုတော့ကျွန်တော်ဒီမှာရေးပေးမှာဖြစ်ပါတယ်ဒါလေးကျွန်တော်နှိပ်ပြီးနိုင်မယ်ပြီးကျွန်တော် quiz ကိုပြန်သွားမယ် okay ပြီးဆိုမျိုးနေမယ်ဒီမှာ link ထည့်ပြီးသွားပြီဒီမှာကျွန်တော်နေမယ်ကျွန်တော် paste ဒါလည်းအဖြေမှားရတဲ့အတွက်မောင်ကျွန်တော်နေမယ်okay ခဏလေးပြီးဆိုမြင်နေမယ်2003မှာ link ချိန်ပြီးသွားပြီအဖြေမှန်ကဒီမှာဖြစ်ပါတယ်အဖြေမှန်ကိုကျွန်တော်အဖြေမှန်ပြီဆိုရင်အဖြေမှန်တဲ့အကြောင်းကျွန်တော်ပြန်ပြီးပြောမယ် okay ဆိုရင်တော့ဒီမှာကောင်းယူပါတယ်တင်ဖြေမှန်ကပါတယ်ဆိုပြီးကျွန်တော်ကပြန်ပြပေးမှာဖြစ်ပါတယ် okay ကျွန်တော်ဒီမှာပြန်ပြဒါပေမဲ့ဒီနေရာမှာကျွန်တော်တို့အနေနဲ့တာမန်ကျွန်တော်ကောင်းယူပါတယ်တင်ဖြေမှန်ကန်ပါတယ်ဆိုတော့ကျွန်တော်ဒီပုံမှန်တိုင်းကျွန်တော်မပြဘူးပြပြီးရောအဲ့ဒီမှာပြပြီးရနေကျွန်တော်တို့အနေနဲ့ဘာကိုနှိပ်မလဲဆိုတော့ဒီ pattern ကိုနှိပ်တာနဲ့ကျွန်တော်တို့တန်ဖိုးပြောင်းပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ quest ကိုပြန်သွားမယ်ပြီးဆိုမျိုးနှိပ်မယ်ဒီ pattern ကိုနှိပ်တာနဲ့ကျွန်တော်အဖြေမှန်ဖြစ်တဲ့အတွက်ခဏလေးပါနော်ကျွန်တော်ပြရနေနေရှုပ်သွားရင်ကျွန်တော်ပြန်ပြီးတော့ပြန်ရှင်းပေးပါမယ်ဒီမှာ2024နော်2004 February လေးကအဖြေမှန်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ action ထပ်ထည့်မှာဖြစ်ပါတယ် action ထည့်မယ်ကျွန်တော်ဆိုရလို့ပဲ set custom fee နေမယ် set custom fee မှာကျွန်တော် custom fee နေငါ mark ဖြစ်ပါတယ် mark ထဲမှာကျွန်တော် number ကို set the number ကိုကျွန်တော်တို့ကဒီမှာ1လို့ထည့်မှာဖြစ်ပါတယ် okay ဟောကြောင့်ဒီမှာကကျွန်တော် increase number ပေါ့နော် increase number ကိုကျွန်တော်ထည့်မယ်1ဆိုပြီးကျွန်တော် increase number 1ဆိုပြီးကျွန်တော်ဒီမှာထည့်မှာဖြစ်ပါတယ် okay ကျွန်တော် increase number 1နဲ့ထည့်မယ်ပြီးကျွန်တော်ထပ်မယ်ပြီးပြီကျွန်တော် ice မှာဆိုရင် all continue to the score ဟုတ်ပြီဒါဆိုကျွန်တော်တစ်ချက်ပြန်စမ်းကြည့်မယ်နော်လက်ရှိဒါလေးကျွန်တော်နေမယ်ဆိုရင်ရပြီ custom free d flow တွေကျွန်တော်တို့ flow name quest လို့ပေးထားတယ်အဲ့တော့ကျွန်တော်ဒီဟာကိုဘယ်မှာသွားထည့်မလဲဆိုတော့ကျွန်တော်တို့ရဲ့flow တွေမှာထပ်ထည့်ပေးမယ် okay ကျွန်တော် default reply ပေးမယ်ကျွန်တော် default reply နေမယ် default reply နေမယ်လေးကျွန်တော်တို့ဘယ်မှာထည့်ရင်ကောင်းလဲ welcome message မှာထည့်မယ် welcome message ကိုထည့်မယ် okay ကျွန်တော် welcome message ရောက်ပြီးကျွန်တော်ဒီမှာ quick reply ဆိုတာရှိရယ် quick reply မှာကျွန်တော်တို့ question QUIZ quick ဆိုပြီးကျွန်တော်တို့ဒီမှာကျွန်တော်တို့ pattern တော့quick reply လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ start another flow နေမယ် flow ကိုကျွန်တော်ဒီမှာရွေးပေးတော့မှာဖြစ်ပါတယ် flow ကိုကျွန်တော်အနေနဲ့ဒီ quiz ကိုကျွန်တော် run မယ် okay publish အရင်နေမှာဖြစ်မယ်
just ဒါကြောင့်အရင် delete ပြန်နေမှာရ delete နေမယ် publish အရင်တင်မယ် ဒီ start flow ကကျွန်တော် error ဖြစ်နေမှာเนาะအခုဒီ flow မတက်မှမချင်းကျွန်တော် publish နေလို့မရဖြစ်တဲ့အတွက်ဒီမှာ delete နေလိုက်မယ်ကျွန်တော်ပြီးရင် publish နေမယ်ဒါကျွန်တော်ဆိုတော့လက်ရှိကျွန်တော်လုပ်ထားတဲ့ဒီ quest custom feed တွေပါကျွန်တော်တောက်လျှောက်လုပ်ခဲ့ရအောင်ကျွန်တော် publish မလုပ်ထားခဲ့လို့ကျွန်တော်ဒီလို error တက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ quick reply မှာကျွန်တော်နေမယ် quest ကိုကျွန်တော်ထည့်မှာဖြစ်ပါတယ် quest ဆိုတဲ့နေရာထည့်မယ်ပြီးကျွန်တော်ဒီမှာ start another flow နေမယ်ကျွန်တော်ဒီ quest တကယ်မေးမယ်ကျွန်တော်ဒီ custom fee ကိုကျွန်တော် flow เนาะ custom fee flow ကိုကျွန်တော်ဒီမှာထည့်ပေးအောင်မှာဖြစ်ပါတယ် okay ဒီ flow ကိုကျွန်တော်ရွေးမယ် okay okay အဲ့တော့ကျွန်တော်ဒီမှာတော့ flow နေမယ် flow ရကျွန်တော် quest ကိုတောင်းမယ် quest ကိုတောင်းပြီးကျွန်တော်မှာ publish နေမယ် okay ကျွန်တော် publish ဖြစ်ပြီးသွားပြီဆိုရင်ကျွန်တော်တို့ flow တွေထဲမှာ welcome message ကိုတောင်းမယ် welcome message ကိုတောင်းပြီးဆိုရင်ကျွန်တော်ဒီမှာအောက်မှာကျွန်တော် quiz pattern လေးကျွန်တော်ထည့်ပေးမှာဖြစ်ပါတယ် choose quiz ဆိုပြီးတော့ထည့်မယ်ပြီးကျွန်တော်ဆိုတော့ custom feature ရဲ့ flow ကိုကျွန်တော်ထည့်သွင်းမှာဖြစ်ပါတယ်အဲ့ဒီမှာ quiz ကိုနေမယ်ပြီး set the phone နေပြီးသွားရင်ကျွန်တော်ဒီမှာဒီ flow ကိုကျွန်တော်ချိတ်ဆက်ပြီးဖြစ်ပါတယ် choose next step ကိုနေမယ် yes choose next publish နေမယ် okay အဲ့တော့ကျွန်တော်ဒီအောင်စမ်းပြပေးမှာဖြစ်ပါတယ် dashboard ကကျွန်တော်ဒီ link ကိုနှိပ်ပြီးတော့စမ်းလို့ရပါတယ် okay ကျွန်တော် welcome message link နေရောက်ပြီလားဒီကျွန်တော်ဒီမှာတစ်ချက်ကျွန်တော်delete နေမယ်ကျွန်တော်ဒီညမှာစမ်းပြပေးတော့မှာဖြစ်ပါတယ်ခင်ဗျဒီ link လေးနှိပ်ပေးပါနှိပ်ပြီးတော့ကျွန်တော်ဒီမှာ get started ပေါ်လာပြီเนาะ get started ကိုနှိပ်မယ်ကြည့်ပြီးရင်ကျွန်တော်ဒီမှာကျွန်တော် welcome message ကိုစက်တိုက်ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျမိမဆိုအကြောင်းသားရပြီဒီမှာ quest ဆိုတဲ့ pattern လေးပေါ်နေတာဖြစ်ပါတယ်ဒီ quest ဆိုတဲ့ pattern လေးနှိပ်တာနဲ့ကျွန်တော်ဆိုမေးခွန်းတွေကိုမေးပြီးတော့မှာဖြစ်ပါတယ် quest ဆိုလေးနှိပ်လိုက်ပြီ okay မေးခွန်းများဖြည့်ဆိုရင်ဖြည့်ဆိုမျိုးနှိပ်ပေးပါဆိုပြီးတော့ပေါ်လာတယ်အဲ့တော့ကျွန်တော်ဖြည့်ဆိုမျိုးနှိပ်ပေးမယ် okay Facebook ကဘယ်ချိန်ကစတင်ပေါ်ပေါက်ခဲ့ပါသလဲဆိုတဲ့အောက်ရှိတယ်အဲ့တော့ကျွန်တော်ဒီမှာပထမဆုံးကျွန်တော်အမောက်နှိပ်လိုက်မယ်အမောက်နဲ့တင်ဖြည့်မှာရွံ့ပါဆိုပြီးပြန်လာဖြစ်ပါတယ်အဲ့ကျွန်တော်2003နှိပ်ထပ်နှိပ်မယ်တင်ဖြည့်မှာရွံ့ပါဆိုပြီးပြန်ထပ်ပို့အဲ့တော့ကျွန်တော်ဒီမှာ2004ဆိုတော့ကျွန်တော်နှိပ်ကြည့်မယ်ဂုဏ်ယူပါတယ်တင်ဖြည့်မှန်ကန်ပါတယ်ဆိုပြီးတော့ပို့ပြီးသွားဖြစ်ပါတယ်အဲ့တော့
ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီတခြားဒီလိုမျိုးမိကုံမေးတာပဲဖြစ်ဖြစ်တခြားဒီကျွန်တော်တို့ရဲ့သက်ဆိုင်ရာ promotion ပွဲတွေနဲ့ပတ်သက်ပြီးတော့အသိပညာတွေကိုမေးချင်တာပဲဖြစ်ဖြစ်ဘယ်လိုကျွန်တော်ကဒီ custom field အသုံးပြုပြီးတော့ကျွန်တော်တို့ဒီ portal ပေါ့နော်ကျွန်တော်တို့ဒီ auto reply နဲ့ရောက်လာတဲ့ကျွန်တော် chat box တွေကိုရောက်လာတဲ့ subscriber တွေကို interface ပို့ပြီးတော့ကောင်းတဲ့ user interface ပို့ကောင်းတဲ့ဒီ quest လေးကိုအသုံးပြုပြီးတော့သူတို့ရဲ့ subscribe တွေသူတို့ရဲ့ဒီရောင်းလို့ပါเนาะကျွန်တော်တို့ business အပေါ်အားပေးမှုနှုန်းတွေကိုပို့ပြီးတော့မြင့်တင်လို့ရပါတယ်ဆိုတဲ့အကြောင်းကျွန်တော်ဒီညမှာရှင်းပြပေးသွားတာဖြစ်ပါတယ်။ကဲကျွန်တော်ရှင်းပြတာကိုmachine လင်းတာပဲဖြစ်ဖြစ်ပြန်နေမေးချင်တယ်ဆိုတော့ကျွန်တော် student messenger group ထဲမှာပြန်ပြီးတော့မေးမြန်းနိုင်ပါတယ်ခင်ဗျ။အားလုံးကျေးဇူးတင်ပါတယ်။